Nyanyi tua-tua. Ni ni nyanya. Be the focus always. Vivo. V20. နေပြည်တော်ဆရာတိရိမြို့နယ်ကအောင်ဆရာရက်ကွက်ကမဲယုံတခုမှာပြည်သူ့ရွေးကောက်ပွဲကော်မရှင် UEC တစိမ့်မပါတဲ့တစိမ့်တုံးအထုတွေ့ရှိပြီးနောက်မဲယုံနေကိုမသက်ဆိုင်တဲ့ပစ္စည်းယူပင်ကိုတားမြစ်လိုက်တယ်လို့သိရပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလတရက်က UEC တစိမ့်မပါတဲ့အဲ့ဒီတစိမ့်တုံးကိုတွေ့ရှိခဲ့လို့မဲယုံဝန်ထမ်းတွေမဲယုံကိုယ်စားလှယ်တွေအပါအဝင်မဲပေးမဲ့သူတွေပါသက်ဆိုင်တဲ့ဆာရွက်စာရန်ကလွှဲရင်ကျန်တာတွေမယူဆောင်မှုဖြစ်တယ်လို့ဇီယာတိရိမြို့နယ်ကော်မရှင်အဖွဲ့ကဥက္ကရာဦးမောင်မောင်ကပြောပါတယ်။မဲယုံအတွင်းကို ဝင်ရောက်လာတဲ့ကျွန်တော်တို့မဲယုံကိုယ်စားလှယ်အခုကိုယ်စားလှယ်တွေဒီကျွန်တော်တို့သူတို့နဲ့သက်ဆိုင်တဲ့စာရွက်စာတမ်းဘောပင်မဆုစာအုပ်ကျွန်တော်တို့မဲယုံနေမှာဆိုရင်ရှိတ်ပိတ်တဲ့ရှိတ်တောက်ခရောင်းတိုင်းမီးချစ်တံမီးဘောပင်အဲကျွန်တော်တို့အဲ့လိုသုံးဆောင်ဒီစီမျိုးသာယူရမယ်အခြားပစ္စည်းများပါမလာအောင်ကျွန်တော်တို့ ကျမဆောင်ရွက်ပေးဖို့အတွက်ကိုကျွန်တော်ညွှန်ကြားချက်ပါထည့်သွင်းဖို့ပြပါတယ်။အဲ့ဒီတစိမ့်တုံးအထုထားသွားတဲ့သူတွေကိုမြို့နယ်ကော်မရှင်ဖွဲ့ကလုံခြုံရေးရပါဖောက်ထုတ်ဖို့စူးစမ်းနေပေမဲ့ဒီကနေ့အထိတော့မသိရှိသေးဘူးလို့လဲကော်မရှင်ဖွဲ့ကဥက္ကရာဦးမောင်မောင်ကဆိုပါတယ်။ဖြစ်စဉ်ကိုတော့ခရိုင်ကော်မရှင်ဖွဲ့ကပြည်သူ့နယ်မြေကော်မရှင်ဖွဲ့ကစသဖြင့်အစစ်အစစ်တင်ပြထ
အနိုင်ရထားတာပါဒီနေ့မှာတော့ပြည်ခမ်းမြို့ပါတီဥက္ကဋ္ဌဦးတန်းထေဒီကျောက်ပါတီကဒေါက်တာမိုးဆွေတို့အဓိကရှင်မြန်ရမှာဖြစ်ပါတယ်ဇီယာတိတိမြို့နယ်မှာမဲပိပိုင်ဝင်ရှိသူပေါင်း 8,000 ကျော်ရှိပြီးတမရော်သားနဲ့မိသားစုဝင်အကြီးအကျယ်က 10,000 ဝန်းကျင်ပါဝင်တာပါ